ပြည်သက်ဒီအားလုံးမဲမင်္ဂလာပါဗျာတိုးဆောင်ခင်လိုင်းတို့မိသားစုရဲ့အညာမိသားစုအညာစုကဖေးနဲ့စားတောက်ဆိုင်ဖွင့်ပွဲကိုမလ20ရက်က ညာဆိုင်ပန်းနီးတာတဲ့ပြင်ဆင်နေတဲ့ကြည်လက်ကလေးကိုခံစားရမယ်အစာရွေးမိုင်းပုံစံလေးတွေကိုလည်းအခုလိုမြင်တွေ့ရမှာဖြစ်ပါတယ်။အညာသူရဲ့သမီးပြူလေးဒဇင်သူကြီးရဲ့ချစ်စရာကောင်းတဲ့ပုံရိပ်လေးနဲ့သူမရဲ့ဖန်နေဖန်နီးပေးတာတဲ့လှပတဲ့ဗီဒီယိုပုံစံလေးတွေကိုလည်းအခုလိုပရိသတ်တွေအတွက်စူးစီးဖော်ပြပေးလိုက်ရပါတယ်ဗျာ။အားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ဗျာ။